အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မဲတင်ကာ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်မင်္ဂလာပါခင်ဗျာဆက်လက်ပြီးတော့ဆရာအနေနဲ့အင်္ဂါသာသမီများကန်ချာမှာကန်စာတာဟော့စတန်လေးကိုဆွေးနွေးဟောပြောပေးသွားပါမယ်လာရန်ရှက်ပြီးတဲ့မိတ်ဆွေများအထုကျေးဇူးတင်ပါတယ်ညီကိုမောင်နှမဆွေမျိုးသားချင်းများမိမိနဲ့တခွနာတော်ရဆင်နိုင်စေဖို့ကျွန်တော်များပုံနဲ့တော်ပေးတဲ့ဆရာယာနိုင်ထွန်းဤအောက်ကစားရှိလာပိုင်းကန်စာတာဟော့စတန်လေးကိုလာရန်ရှက်ပြီးပါလို့ဆန်နေတဲ့သူမြေတားရခံပြားစေဆက်လက်ပြီးတော့ဆက်ဆွေးနွေးဟောပြောပေးသွားမယ်နေနံကတော့အင်္ဂါသာသမီများရဲ့ကန်ချာမှာကန်စာတာဟော့စတန်လေးပဲဖြစ်ပါတယ်လာရန်ရှက်ပြီးကြပါဦးနော်အင်္ဂါသာသမီများရဲ့ကန်ချာမှာကန်စာတာဆန်စက်တာအခိုက်မှာအောက်ကစားမှာအင်္ဂါသာသမီများနဲ့ကန်နေတယ်အဆွဆွယုံမဖက်ခံရတတ်တယ်တော့ကိုကိုခံရတာတံပိုးကြီးစာရွက်စာတန့်ပစ္စည်းပစ္စာတောက်ပြက်ပစ္စည်းတို့ဖြစ်ရတတ်တယ်မလိုလားအပ်တဲ့ကိစ္စရဲ့မျိုးချင်းဆိုင်ရတတ်တယ်အော်ကက်စလာဒီရှစ်လပိုင်းအော်ကက်စလာခုနှစ်ရက်ကနေ22ရက်အတွင်းကတော့ရက်ညံ့တယ်ရက်ပိုင်းလားလေအထုကယူဆိုင်ရမယ်ခလုတ်ကတဲ့နေအမုံခဲကိစ္စတွေသွေးထွက်တာရောပိုင်းနေရင်ဆိုင်ဖြစ်ရှင်းရခင်ရှိနေတဲ့အတွက်အထုကယူဆိုင်အရှုကိစ္စရမှာစေတနာကဝေဒနာဖြစ်ရတတ်တယ်။ဒါကြောင့်ဆရာအနေနဲ့အထုကကြိုးစိုက်တဲ့ခြင်းနဲ့ဂျာမိုင်းစာတော်မှာဥကောင်းနဲ့ပတ်သက်တဲ့ဂျာမိုင်းမှာကောင်းကောင်းမူတာကောင်းအောင်တာကောင်းခဲတာကောင်းခိုက်တာကောင်းမူကောင်းအောင်ကောင်းခဲဥကောင်းတို့နဲ့ပတ်သက်တဲ့ဂျာမိုင်းအထုကကြိုးစိုက်ပြီးဖို့အထုတတိပြုနိုင်ဖို့ဆရာအနေနဲ့မြတ်တာရခံပြားစေ။အောင်းမြတ်မယ်။စီပွားရေးစာတော်နဲ့ပတ်သက်ပြီးစာတာဆန့်ဆက်တာလုပ်ငန်းရေးနယ်ပယ်မှာဆောက်လို့ရင်းနဲ့ပတ်သက်တဲ့နယ်ပဲကုံစီကုံပိုးဆောင်ရေးတဲယူပိုးဆောင်ရေးလုပ်ငန်းကဏ္ဍပိုင်းတွေလည်းအောင့်မြင့်မယ်အိမ်ဆောင်ရေးသိမ့်မြတ်တယ်ငယ်ရွယ်ပြုတ်ရွယ်သူတို့ရဲ့ရှစ်ရှင်းမြတ်တာအဆင်ပြေတယ်နန်းနယ်လေးညံ့ဖြစ်နေတာကဘာရင်ညံ့နေလဲဆိုလို့ရှိရင်ဂျာမိုင်းစာတာဥကောင်းနဲ့ပတ်သက်တဲ့ဂျာမိုင်းမကောင်းအသင်မိတ်ဆွေတို့ရဲ့တစ္ဆာပေါက်ချမ်းခံရတတ်တာခတိမတီတာပြောပြီးကာမဆုပ်ပြီးကာမအလလချောချောဖြစ်တာမျိုးတွေကြုံပြရတတ်တယ်အိမ်ချမ်းမြေရောင်းရွေရေးကိစ္စမွေးချေကိစ္စဆယံရှာထားမှုကိစ္စအတီတကြပြောပြီးကာမဆုပ်ပြီးကာမအဖြတ်အနောက်ဆက်တွေဝင်တတ်လို့အထုတက်လေခရူးဆိုင်ပေးဖို့တတိပြုတ်နိုင်ဖို့တတိပြုတ်ပေးဖို့စာအနေနဲ့မြတ်တာရခံပြစေအတိုက်ခိုက်အပြာဆိုင်အမုံခင့်လူငွေပြတ်တာအတက်နိုင်တော့ကယူဆိုင်ပေးဖို့တတိပြုတ်နိုင်ဖို့စာအနေနဲ့မြတ်တာရခံပြစေအောင်မြင်မယ်စီပွားရေးစာတာတိုးတက်မယ်ရောင်းရွေရေးကိစ္စရက်တွေအောင်မြင်နိုင်မယ်တတိပြုတ်ပေးရမှာကခရူးဆိုင်ရမှာကအိမ်တွင်းရေးပြဿနာကိစ္စရက်တွေကြောင့်စိတ်ဆင်းရဲတောကနဲ့နဲ့ဖိစီးတတ်တယ်မိဘနဲ့သားသမီးချာသားသမီးနဲ့မိဘချာမလုံလောက်တဲ့ဇကားတွေသွေးခွဲပွားတာတွေနော်မမျော်လင့်ဘဲနဲ့ဆက်ဆံချက်စိတ်မရှိအောင်ဖြစ်တဲ့ပြဿနာမျိုးတွေကြုံတွေ့ရခြင်းဟာဒီလားမှာရှိတဲ့အတွက်မိဘနဲ့သားသမီးနဲ့မိဘချာအထုခရူးဆိုင်အင်္ဂါသာသမီမိဘတွေကလည်းမိမိသာသမီနဲ့ပရိပက္ခမဖြစ်အောင်အင်္ဂါသာသမီများကလည်းမိဘမိမိတို့ရဲ့မိဘတို့နဲ့မလိုလားအပ်တဲ့ကိစ္စရဲ့မျိုးတွေမပေါပေါအောင်ကယူဆိုင်ပေးဖို့ဒီညာကနေစာအနေနဲ့မေတ္တာရခံပါစေ။လားလေပိုင်းစာတာညနဲ့အောက်ကတ်စလ20ရက်နောက်ပိုင်းရတဲ့လားကောအတော်အတွက်မှာလုပ်ငန်းရေးပိုင်းတွေမမျော်လင့်ဘဲနဲ့အဆင်ပြေနိုင်မယ်။တိုးတောင်ညလည်းလက်လွတ်စပယ်ဆောင်ရွက်တာမျိုးမဖြစ်အောင်အထုကကျူးဆိုင်ပေးပါကုန်ပစ္စည်းလိမ်လည်ခံရတာမျိုးမတွေးမကြုံရအောင်ရောင်းရဝယ်ရကိစ္စမှာရောင်းမဝယ်မအတတ်နိုင်တော့မပေါပေါအောင်အဘဘက်ကိုကကျူးဆိုင်ပါတတိထားပေးပါတည်တည်ရှာချာတီတီချာချာဆောင်ရမ်းအောင်စူးစမ်းပေးဖို့စာအနေနဲ့အထုမေတ္တာရခံပါရစေဒီအောက်ကစလာတက်လာလုံးလုံးမှာကံကောင်းခြင်းလက်ပွင့်ခြင်းလုံငါးစီပါတို့ဖြစ်တင်ခြင်းကောင်းချိုးတို့ပေါပေါလန်းအောင်ကောင်းချိုးတို့တနေတပုံဖြစ်တင်းလာအောင်ကြီးနဲ့ပတ်သက်တဲ့ပစ္စည်းကြီးစီကြီးကြီးမောင်းဟလာကြီးစီကြီးမေထုံပဲကြီးတောက်တော့ရေဖလာကြီးနဲ့ပတ်သက်တဲ့ပစ္စည်းဖယားစီတီဒုံးနဲ့လှုပ်ပေးပါကြီးတောက်တော့ရေခွက်ကြီးဖလာကြီးစီကြီးမောင်းဟလာကြီးစီအမြတမ်းဝေတဲ့ကြီးစီကြီးခေါလောက်စသဖြင့်ကြီးထဲနဲ့ပတ်သက်တဲ့ပစ္စည်းဒဇုံတစ်ခုခုဒီအောက်ကစလာအင်္ဂါနေ့မှာမပြတ်မကွက်ရုံရုံကြည်ကြည်လို့ပေးပါလို့စားနေတဲ့အင်းညာကနေအထုမေတ္တာရက္ခပြားစေနော်
Lion Shepherd and Miss Yako, a two chito temara no, like lady, shay lady, call money, Ape Mugolin, Saline. Some yapi chari, jita chari, Jishu chari to Yamule, a two, jitu tinshi pare, no? Inga tatumia, ah, long do you sound on that long to what you want and chavasi? Inga tatumia, kancha, makan sata, hopilo.